အားလုံးပဲမင်္ဂလာပါခင်ဗျာ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်စိတ်ဝင်စားစရာအပြောင်းရွှေ့ကာလ transfer window တွေကိုလည်းကျွန်တော်တို့တွေ့ရတော့မှာပါမကြာမီချိန်တွေမှာကလပ်အသင်းတွေကတော်တော်လေးအပြောင်းရွှေ့တွေတွေ့ရတော့မယ်အချိန်ကလပ်တွေတော်တော်များများကအပြောင်းလဲတွေများစွာလုပ်တော့မယ်ဟိုတနေ့က Champions League ဘောလုံးပွဲမှာ PSG ကရှုံးနိမ့်သွားခဲ့တဲ့အတွက်ကြောင့် PSG အသင်းပိုင်ရှင်ကလက်ရှိနီးပြ Thomas Tuchel နေရာမှာနီးပြအသစ်တယောက်နဲ့အစားထိုးဖို့လုပ်နေတယ်။တစ်ချိန်တည်းမှာပဲ Europa League ကလည်း Conte ရှုံးသွားတော့ Conte နေရာကိုထုတ်မယ်ပါညာဆိုတော့ကျွန်တော်လည်းနားမလဲဘူးဗျ။ကလပ်တွေက Champions League လိုဘောလုံးပွဲမျိုးတွေ Europa League လိုဘောလုံးပွဲမျိုးတွေကိုသူတို့မရောက်ဖူးခဲ့တဲ့အချိန်ထားပါတော့ Inter ကတော့အရင်တော့ရောက်ဖူးတယ်။ဘာကြောင့် Thomas Tuchel ကိုထုတ်မလဲတော့မသိဘူး။ဒါပေမဲ့ PSG ဘက်က Thomas Tuchel ကိုထုတ်ပြီးတော့သူ့နေရာမှာအစားထိုးမဲ့နီးပြတယောက်ကိုရှာဖွေနေရလို့ဖော်ပြထားတယ်။ဒီနေရာမှာအစားထိုးဖို့ရေပန်းစားတဲ့သူက Mauricio Pochettino နဲ့ Max Allegri ပါ။ဒါလက်ရှိနေထားပေါ့။ဆိုတော့ Inter Milan ကလည်းတပုံစံနဲ့ပဲ Inter Milan ကလည်း Conte ထုတ်လို့ရှိရင် Max Allegri နဲ့အစားထိုးမယ်ဆိုတော့ဘာကြောင့်မှမသိဘူးဗျ။ Max Allegri ကတော့ရေပန်းစားနေတယ်။ PSG ဘက်က Thomas Tuchel ကို project 2နှစ်အတွင်းမှာ Champions League မှာအောင်မြင်မှုရရမယ်ဆိုတဲ့ agreement တွေများပါလားမသိဘူးဗျာဒါပေမဲ့ PSG ဘက်ကတော့လောလောမှာ Thomas Tuchel နေရာမှာအစားထိုးမဲ့နီးပြတယောက်ကိုရှာဖွေနေတဲ့ဆိုတဲ့ပုံစံမျိုးဗျာနောက်တစ်ခုကတော့ဘောလုံးပြေးသက်တွေတဲ့သတင်းကောင်းတစ်ခုကြားရတော့မယ်။ဘာကြောင့်လဲဆိုတော့ Premier League က Brighton ကသူခြေစမ်းပွဲကစားဖို့ပွဲရှိတယ်။အဲ့ခြေစမ်းပွဲမှာပရိသတ်2500ကိုကြီးခွင့်ပြုမယ်။အင်္ဂလန်မှာကိုဗစ်အခြေအနေတွေကမငြိမ်သေးတဲ့အချိန်ပြန်ဖြစ်နေတဲ့အချိန်မှာအစိုးရဘက်ကတောင်းဆိုမှုတွေအားလုံးကိုညှင်းဆန်ပယ်ချထားတယ်ဒါပေမဲ့အခု Brighton ရဲ့ခြေစမ်းပွဲမှာအစိုးရဘက်ကတော့ခွင့်ပြုထားတယ်လို့ပြောထားတယ်အဲ့လိုမျိုးကြီးဖို့တက်ကိုစမ်းသပ်မှုတွေအများကြီးလုပ်ရမယ်ပရိသတ်တွေကရောအကုန်လုံးစမ်းသပ်မှုတွေလုပ်ပြီးတော့မှဝင်ကြည့်မှာပါဆိုတော့စီကန်းတွေကတော့အရန်ပြင်းထန်တယ်ဒါပေမဲ့အင်္ဂလန် Premier League မှာဘောလုံးပွဲတွေမှာပရိသတ်တွေပြန်ကြည့်ရမယ်အနေအထားမျိုးကတော်တော်လေးကိုနီးစပ်လာတယ်ဒါကြောင့်စောပိုင်းတော့ကျွန်တော်မှတ်မိလား Arsenal ကအောက်တိုဘာ3ရက်နေ့ Sheffield United နဲ့ကံမဲ့ပွဲမှာပရိသတ်တွေကိုပွင့်ထဲမှာပြန်ကြည့်ခွင့်ရမယ်လက်မှတ်ရောင်းမယ်လို့ကျွန်တော်တို့ကိုယ်တိုင်တော့ email ရထားတဲ့အတွက်ကြောင့်ဒါလည်းဖြစ်လာနိုင်တယ်ရှိလို့ပြည်သက်တွေအနေနဲ့ဘလို့ဖြစ်ဘောလုံးပွဲတွေပြန်ကြည့်ခွင့်ရတော့မှာဖြစ်ပါတယ်နောက်တစ်ခုကတော့အခုဒီဘာဆိုနာအသင်းကလက်ရှိသူတို့ရဲ့အသင်းကောင်းဆောင်တိုက်စစ်မှုလီယိုမက်ဆီကိုတကယ်လို့ဆုံးရှုံးမယ်ဆိုရင်တော့မှသူ့ကိုခေါ်ချင်တဲ့ကလပ်တွေကိုသတိပေးလိုက်တယ် PSG ရဲ့ Man City ရဲ့ Inter Milan ရဲ့ဒီသုံးသင်းကမက်ဆီကိုတကယ်ခေါ်ချင်ရင်မင်းတို့အနေနဲ့မက်ဆီရဲ့ယော်ကြီးစာချုပ်ယူရိုတန်း900ကိုပေးရမက်ဆီဟာသူ့ရဲ့ယော်ကြီးစာချုပ်ယူရိုတန်း900စာချုပ်ရှိပါတယ်လာမယ့်ရာသီမှာစာချုပ်တက်တန်းကုန်ဆုံးပါပါသူ့ရဲ့လောက်ခလာစာကတော့တန်း90ကျော်ရှိတယ်သူ့ကိုခေါ်မဲ့ကလပ်အသင်းတွေကယူရိုတန်း80နဲ့တန်း100လောက်ပေးရမှာဆိုတော့အဲ့ကလပ်တွေကရောတကယ်ပေးနိုင်ပါမလား PSG တို့ Man City တို့ကပေးနိုင်ပေမဲ့ Inter Milan ကဘီလီယံနာအုံနာပိုင်ပေမဲ့အဲ့လောက်ထိပေးနိုင်ပါမလားဒါလက်ရှိနေထားပေါ့နောက်Juventus ကအခု PSG ကနေအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်တော်မဲ့ Paredes ပေါ့မှတ်မိလား Champions League Final မှာကွင်းလယ်မှာဝင်ကစားခဲ့တဲ့ Paredes ကို Juventus ကအလွတ်ပြောင်းရွှေ့ခြင်းနဲ့ခေါ်မယ်ကျွန်တော်လည်းအမြဲစဉ်းစားလို့မရ Juventus ကအလွတ်ပြောင်းရွှေ့ခြင်းတို့သူတို့တိတ်သဘောကြတယ် PSG ကထွက်သွားတဲ့ထက်မှာ Cavani ရဲ့ Thiago Silva ရဲ့ Thomas Meunier ရဲ့ Choupo-Moting ရဲ့ပြီးတော့မှ Paredes ရဲ့ကစားမ9ယောက်စလုံးကိုအလွတ်ပြောင်းရွှေ့ခြင်းနဲ့ထွက်ခွာခွင့်ပေးလိုက်တာအဲ့နေရာမှာ Paredes ကို Juventus ကစပြီးစိတ်ဝင်စားတယ်ဒီကစားမက2019ကမှ Zenit ကနေပြောင်းလာခဲ့တာဒါပေမဲ့အခုကလပ်ကသူ့ကိုထွက်ခွာခွင့်ပေးထားတဲ့ကြောင့် Juventus အနေနဲ့ Andre Pirlo အနေနဲ့ဘလို့ပုံစံသုံးပါလဲပေါ့နောက် Bayer Leverkusen ဟာ Chelsea ကိုသူတို့ရဲ့ကစားမ Kai Havertz ကိုရောင်းချဖို့သဘောတူညီထားတဲ့အတွက်ကြောင့်သူ့နေရာမှာအစားထိုးမဲ့ကစားမတယောက်ကိုပြန်ရှာနေပြီးခုလောလောဆယ်မှာသူတို့က Roma က Patrick ဆိုတဲ့ကစားမဒီကစားမကဒီ Bayer Leverkusen က Italy ကလပ်ကိုဆက်သွယ်ထားပြီးတော့ရော်ဂျီစာချုပ်26တန်းယူရို29တန်းပေးပြီးတော့သူခေါ်မယ်ပေါ့ဗျာဒါကိုကြည့်ချင်းအပြင်တေးကြတဲ့ Kai Havertz တေးကြပေါက် Chelsea ကိုပြောင်းမယ်ဆိုတော့တေးကြသွားတဲ့အတွက်ကြောင့် Bayer Leverkusen replacement ရှာနေပြီးအဲ့အပြောင်းရွှေ့ကလည်း close ဖြစ်နေပြီတစ်ဖက်ကရပြီဆိုတော့ तू ကဟာဘက်ကိုသူတို့လွတ်တော့မှာနောက် Valencia အသင်းကတော့ Real Madrid ရဲ့လူငယ်ကစားမဘောယာမာယိုရယ်လားမသိလူငယ်ကစားမလေးဗျအဲ့ကစားမကို Valencia ကခေါ်ဖို့လုပ်တယ် Valencia ကတော့အမှန်တိုင်းပြောရင်ဒီနေ့နွေရာသီမှာတော်တော်လေးရိုးရိုးတင်းတင်းနဲ့ဆိုးဆိုးဝါးဝါဖြစ်သွားတာပါပတ်စံမပေးနိုင်တဲ့အခါမှာအဓိကကစားမတွေကိုရောင်းချပြီးတော့လောက်ခလာစာရှင်းလိုက်ရတဲ့အနေထားအဓိကအသင်းကောင်းဆောင်ဖရယ်ဟိုပါဝင်တော်တော်များများထွက်သွားတဲ့အခါမှာသူတို့စိတ်မကောင်းဖြစ်တယ်ဒါ Valencia ဘက်ကအခု Real ကစားမကိုခေါ်ဖို့လုပ်တဲ့အခါမှာသူ့အနေနဲ့ဒါတော့မှဒီကစားမကိုခေါ်ဖို့အတွက်သူ့ရဲ့တန်ကြီးက15တန်းလောက်ပဲရှိတာ Gamero တို့ Rodrigo တို့ကိုရောင်းထုတ်ပြီးမှခေါ်မယ်ပါမယ်ဆိုပြီးတည်ထွက်ထားတယ်ဗျဒါလက်ရှိနေထားရ Valencia အတွက်တော်တော်ကိုဆိုးဆိုးဝါးဝါ financial hit ဖြစ်တာပါခရီးမှာပြဿနာတက်ခဲ့တဲ့ Harry Maguire ကတော့အခုသူ့အနေနဲ့ထောင်ကျစရာပြဿနာတော့မရှိဘူးထောင်တော့မကျဘူးလို့သူ့ရဲ့ရှေ့နေကပြောထားတယ်ပြောချင်တာကဖြစ်ရအားလုံးကို Harry Maguire ကညင်းထားတယ်တကယ်တော့ဒီ Greek ကို Harry Maguire ဟာသူ့ရဲ့ United အသင်းပေါ် Marcus Rashford ရဲ့ပြီးတော့မှ Brandon Williams ရဲ့သူတို့ပြီးတော့သူ့ရဲ့ family တွေ friend တွေအားလုံးနဲ့သူတို့သွားကြတာတွိုင်းနဲ့မှဟိုမှာပြဿနာဖြစ်တဲ့အခါမှာ Harry Maguire ကရဲတပ်ဖွဲ့ကလူတယောက်ကိုထိုးကျိတ်မှုနဲ့နောက်ဒီလက်ထိုးပြီးတော့ပတ်စံပေးမှုဆိုတဲ့အမှုပေါ့အဓိကပြဿနာပိုကြီးတာကလက်ထိုးမှုခရီးမှာကလက်ထိုးတဲ့အမှုဟာအရန်ကြီးတယ်လက်
ထိုးလိုက်တဲ့အတွက်ကြောင့်အဲ့ဒီပြစ်မှုမှာ Harry Maguire ကိုဂရီဘွက်ကသူတို့ရဲ့တရားဥပဒေအရ15နှစ်အထိချနိုင်တယ်ဒဏ်ငွေလည်းအများကြီးချနိုင်တယ်ဒါအမြင့်ဆုံးပြစ်တယ်ပေါ့ဒါပေမဲ့ Harry Maguire ရဲ့ရှေ့နေကတော့ဒီလိုမျိုးမဖြစ်အောင်လို့သူကြိုးပမ်းနေတဲ့လက်ရှိနောက်ဆုံးထုတ်ထားတဲ့ဂရီရဲ့စီမင်းစည်းကမ်းတွေဥပဒေအရ Maguire ဟာ maximum အနေနဲ့ထောင်ကျနိုင်ဖို့လုံးဝမရှိဘူးထောင်မကျနိုင်ပေမဲ့ဒီဒဏ်ငွေအများကြီးရိုက်ခံရနိုင်ပြီးတော့နောက်တစ်ခါဂရီကိုလာဖို့ပိတ်ပင်ခံရတာတို့လက်မှတ်ထိုးရတာတို့ဘာလို့ပေါ့ဒီလိုပုံစံမျိုးရှိတယ်ဗျာဂရိကဥရောပမှာတော်တော်လေးလှတဲ့ country ဗျာကမ်းခြေတွေအရင်လာတဲ့ခါမှာနေဂျိုဘောလုံးသမားတွေကျွန်တော်တို့လိုတာမန်လူတွေဒီအင်္ဂလိပ်နိုင်ငံသားတော်တော်များများတော့မှဂရိကို holiday သွားကြတယ်အရန်တန်တယ်ဗျာမြန်မာငွေ6သိန်းလောက်နဲ့ကို4ရက်လောက်ရတယ်ဗျာ4ညအိတ်5ရက်လောက်ရတယ်အဲ့ဒါ4လက်မှတ်ခအပါဝင်ဆိုတော့အခုမကွာရအပြင်ပြီးခဲ့တဲ့တော့ဆိုဒယ်လီအာလီတို့ဂျေမီဗာဒီတို့Trent Alexander Arnold တို့လည်းသွားကြတယ်ဆိုတော့အရန်ကို popular ဖြစ်တဲ့ holiday သွားလို့ကောင်းတဲ့နေရာပါနောက် Manchester United ကသူတို့ရဲ့လူငယ်ဂိုးသမား Pereira ကိုအငှားချဖို့လုပ်နေတယ်လက်ရှိမှာ Dean Henderson ပြန်လာပြီးတစ်ဖက်မှာဒီ Romero ရှိတယ် David De Gea ရှိတဲ့ခါဂိုးသမား3ယောက်ရှိတဲ့ခါမှာဂိုးသမားကလုံးဝမလို့တဲ့အခါမှာသူ့ကို Huddersfield Town ကိုသူအငှားချလိုက်ပြီးသစမ်းမှာလည်းပေါ်ပြထားတယ် United ကိုယ်တိုင်ကကစားမကိုအတွေ့အကြုံရှိစေခြင်းနဲ့ပုံစံလို့ပြောထားတယ်Borussia Dortmund ရဲ့တောင်ပန်ကစားမဂျီဒန်ဆန်ချိုနဲ့ပတ်သက်ပြီးတော့ Sky Sport ရဲ့နာမည်ကျော်အားကစားသတင်းတောက်ကဘာပြောလဲဆိုတော့ဆန်ချိုအနေနဲ့ now or never ပေါ့ဗျာအခု Manchester United ကိုပြောင်းရွှေ့ဖို့သူ့ဘက်ကလည်းအစွမ်းကုန်စူးစမ်းတင်တယ်လို့ပြောတယ်ဗျာပြောချင်တာကအခုမှမစူးစမ်းခဲ့လို့ရှိရင်နောက်တစ်ချိန်မှာ United ကခေါ်ချင်မှခေါ်မှာဖြစ်တယ်လို့ Dortmund ကလည်းရောင်းချင်မှရောင်းမှာဆိုတော့ဆန်ချိုရဲ့အပြောင်းရွှေ့ကို United အနေနဲ့နောက်ဆုံးတစ်ချိန်ကြိုးပမ်းတင်ကြောင်းနဲ့ဆန်ချိုအနေနဲ့လည်းနောက်ထပ်တစ်ချိန်တော့သူ့အနေနဲ့ try တင်တယ်ဒီပြောင်းရွှေ့ဖြစ်လာဖို့ကြိုးပမ်းတင်တယ်လို့ဖော်ပြထားတယ် Manchester City နဲ့ Arsenal အသင်းရဲ့ဘယ်နောက်ခံလူဟောင်း Gay Clichy ကတော့တူရကီချန်ပီယံ Istanbul အသင်းကိုပြောင်းရွှေ့သွားပြီးဒီနေ့ရာသီမှာချန်ပီယံလိဝင်ဝင်ရတဲ့ခါမှာ Istanbul ကကစားမတွေကိုခေါ်တဲ့ခါမှာ Clichy လိုအတွေ့အကြုံရှိတဲ့ဘယ်နောက်ခံကစားမကိုခေါ်လိုက်တယ်ဆိုတော့ Clichy ဟာအသင်းလက်မှတ်ဖြစ်နေရကနေအခုလက်ရှိနေထားရသူတို့အနေနဲ့မရအောင်ဒီကစားမတွေကိုခေါ်တဲ့ခါမှာ Clichy ကိုခေါ်လိုက်တာပါအခုလောလောဆယ်မှာ Chelsea က Marseille ရဲ့ဂိုးသမား Mike Maignan ကိုခေါ်နေတယ်အရန်ကို serious ထားပြီးတော့ Chelsea ဘက်ကကြိုးပမ်းနေတယ် Kepa Arrizabalaga ရဲ့နေရာမှာအစားထိုးဖို့တရားပေါက်လုပ်တယ်ဖြစ်နိုင်လို့ရှိရင် Kepa ကိုပါ Marseille ကိုအလိုက်ပေးပြီးတော့သူတို့ကကမ်းလှမ်းမဲ့သဘောတွေမှာတွေ့ရတယ်ပြင်သစ်ရဲ့နာမည်ကျော်လက်ခိသတင်းစာတို့ The Sun တို့ Daily Mail တို့ Times တို့သတင်းစာတွေမှာဖော်ပြထားတယ်အဲ့ဒီဂိုးသမားက25နှစ်ရှိပြီပြီးခဲ့တဲ့ရာသီတုန်းက38ပွဲကစားထားပြီးတော့တော်တော်လေးကောင်းတဲ့ဂိုးသမားကို Chelsea ဘက်ကလိုက်နေတာပါဂိုးသမားအကြောင်းပြောရင်းနဲ့ကျွန်တော်တို့ Chelsea မှာနွေရာသီမှာနံပါတ်1 target ထားခဲ့တာ Jan Oblak ပါ Oblak ကို Chelsea အရန်ခေါ်ချင်တဲ့အခါမှာ Atletico Madrid ရဲ့အားကစား director တို့အသင်းဥက္ကဋ္ဌတွေကနည်းနည်းလေးစိုးရိမ်လာတယ်သူတို့ပြင် Chelsea က transfer market မှာအရန်ကို aggressive ဖြစ်ပြီးတော့ငွေတွေသုံးတာကိုကြည့်ပြီးတော့သူတို့ရဲ့ဂိုးမှာဆုံးရှုံးမှာကိုသူတို့စိုးရိမ်နေဆိုပြီးတော့ Spain Radio တခုနဲ့ interview မှာပြောထားတယ် Chelsea စိတ်ဝင်စားတဲ့ကြောင့်သူတို့ Oblak ကိုဆုံးရှုံးမှာပေါ့ Chelsea ကတော့ Oblak ဟာသူတို့ရဲ့နံပါတ်1 target ဖြစ်တယ်ဒါပေမဲ့အရန်ဈေးကြီးတဲ့အခါမှာသူတို့အနေနဲ့ plan option B ကိုစဉ်းစားကောင်းစဉ်းစားနိုင်တယ်ဒါပေမဲ့ Oblak ကိုဒါသူတို့အနေနဲ့ရနိုင်မယ်ဆိုသူတို့ရအောင်တော့ခေါ်ဦးမှာပဲဒါ Chelsea ဘက်ကကြည့်တာဒါပေမဲ့ Atletico Madrid ရဲ့ဥက္ကဋ္ဌကိုယ်တိုင်ကစိုးရိမ်နေတယ်ဗျ Chelsea ကတကယ်လို့ရန် Oblak ပဲဖြစ်ဖြစ်ဘယ်သူပဲဖြစ်ဖြစ်ဂိုးသမားတစ်ယောက်ကိုခေါ်ပြီးရင်တော့ Chelsea ရဲ့ဒီလိုမျိုးအားကစား director Mariana ကကစားမတွေအားလုံးကိုရှင်းထုတ်မယ် MSC ရှိတယ် Alonso ရှိတယ် Timori ကိုသူတို့အငှားချမယ်လို့ပြောထားတယ်ဗျာတစ်ခေါ်ထားတဲ့ Myler Sarr ကိုလည်းတကယ်လို့ရလာခဲ့ရင်သူ့လည်းအငှားချမှာဒါအပြင် Drinkwater ကိုရောင်းမယ်ပြီး Bakayoko ကိုရောင်းမယ် Zaba Costa ကိုရောင်းမယ် Victor Moses ကိုရောင်းမယ် Michy Batshuayi ကိုရောင်းမယ်ပြီးဂျော်ဂျီညိုနဲ့ခံသေးတဲ့တယောက်ယောက်ကိုသူတို့ရောင်းကောင်းရောင်းနိုင်တယ်ဒါအပြင် Ross Barkley ကိုလည်း Chelsea ကထုတ်နိုင်တယ်ဆိုတော့ Chelsea ထုတ်မဲ့ကစားမတွေကအရန်များတယ်ကစားမအပြောင်းရွှေ့အယောင်းဝယ်ကနေတန်း200လောက်သူတို့ပြန်လိုချင်တယ် cash balance ဖြစ်အောင် financial fair play regulation လို့ခေါ်တဲ့ဘဏ္ဍာရေးဆိုင်ရာစီးမြင့်တွေနဲ့ပို့ပြီးတော့ညီသွားအောင်ပေါ့တော့ Arsenal ဘက်ကကျတော့ Brazil လူငယ်ကစားမ Gabriel ကိုခေါ်လိုက်တဲ့အချိန်မှာသူ့အနေနဲ့ဒီခေါ်ယူမှုမှာအဓိကဖြစ်လာတာက Mikel Arteta နဲ့ Edu တို့ကြောင့်လို့ပြောတယ်ပြောချင်တာကနာပိုလီကပတ်စံပို့ပြီးပေးပြီးကန်လန်ခဲ့တယ် Manchester United ကလည်းနောက်ဆုံးချိန်ကန်လန်ခဲ့ပေမဲ့ဘာကြောင့်ရွေးချယ်ရလဲဆိုတော့ Brazil ကစားမတွေရဲ့ connection ရဲ့ Mikel Arteta ရဲ့ project ကိုသူယုံကြည်တယ် Arteta ပြောတဲ့စကားကိုဘောကြတဲ့အခါမှာဒီနာပိုလီကလာစာပို့ပေးတယ် United ကခေါ်ဖို့ကြိုးပမ်းမှုတွေကိုသူညှဉ်းဆန်ပယ်ချပြီး Arsenal ကိုပြောင်းလာခဲ့လို့ပြောထားတယ်ဆိုတော့ဒီကစားမက Arsenal ကို28တန်းနဲ့ပြောင်းရွှေ့ပြီးဖြစ်ပါတယ်ဆိုတော့ Arsenal ရဲ့ဂိုးသမား Emi Martinez ပေါ့အရန်ဂိုးသမားဟာလွန်ခဲ့တဲ့10နှစ်တာကာလတည်းမှာ10ပွဲပဲကစားတဲ့သူကယာဒီပိတ်ကနေမှာလက်စွမ်းပြခဲ့တယ် FA Cup မှာချန်ပီယံဖြစ်တဲ့သူကကလပ်သင်းမှာဆက်နေမယ်
ပုံမှန်နေရာရဖို့ဘန်လန်နဲ့အပြိုင်သူရအောင်စူးစမ်းသွားမယ်ဆိုပြီး Emi Martinez ကပြောထားတယ်ဗျ Arsenal အသင်းဘက်ကဘိုးသမား2ယောက် competition ဖြစ်သွားတာကို club အသင်းဘက်ကလည်းသဘောကျနေဒါမှတယောက်နဲ့တယောက်အကောင်းဆုံးပုံစံမျိုးတွေ့ရနိုင်တာပါနောက် Arsenal ပြည်သက်တွေမျှော်လင့်နေတဲ့ Aubameyang ရဲ့စာချုပ်ကဒီတစ်ပတ်အတွင်းမှာစာချုပ်သစ်ကချုပ်ဆိုပြီးဒီတစ်ပတ်အတွင်းမှာသူတို့ကြီးညာမဲ့ပြောတယ်ကျွန်တော်တို့စောင့်နေတာတစ်ပတ်နဲ့တော်တော်လေးကြာပြီဒါပေမဲ့အခုလောလောဆယ်မှာတော့တေးကြတဲ့ Arsenal ဘက်ကသဘောတူညီမှုရပြီစာချုပ်ကတော့ချုပ်သွားပြီဗျနောက် Liverpool ရဲ့နောက်ခံလူဂျိုးကိုမက်ကဘာပြောလဲဆိုတော့ free season tour တွေလုပ်နေတဲ့အချိန်သူတို့အသင်းရဲ့ခြေစွမ်းပိုင်းကိုအားရချေနှံမှုရှိတယ်ဒါအပြင် community တိုင်းပွဲကိုသူတို့တခြား looking for ဖြစ်တယ်ပြီးခဲ့တဲ့နှစ်က community တိုင်းကို Manchester City နဲ့တကိုးစီတေးကြပြီးတော့မှသူတို့ရှုံးခဲ့တာပါဒီတစ်ချိန် community တိုင်းကိုပြန်ရအောင်ယူမယ်ဆိုပြီးတော့သူတို့က target ထားရတယ် Liverpool အနေနဲ့ဒွေရသည့် transfer market မှာတော့ခေါ်ယူမှုတွေမရှိပေမဲ့အခုနိုင်မဲ့ရာဒီမှာဒီ squad နဲ့ပဲသူသွားမယ်ဒါပေမဲ့ဒီမှာ Liverpool မှာစိုးရိမ်စရာက final တန်ရဲ့အနာဂတ်ဖြစ်နေတယ်ဗျ final တန်ကိုအခုချိန်ထိစာချုပ်တိချုပ်ဆိုခြင်းမရှိသေးတဲ့အတွက်ကြောင့်သူကိုယ်တိုင်စိုးရိမ်နေတယ်လို့ Barcelona ဘက်ကဒါအမှန်တကယ်ထိုက်တန်တဲ့ကမ်းလှမ်းမှုမျိုးသူပြောတယ်ဗျသူ့ကို4နှစ်နဲ့5နှစ်တက်တန်းရှိတဲ့စာချုပ်ဒါကမ်းလှမ်းကြည့်ဘာဆိုနာကိုသူရွေးချယ်မယ်လို့သူပြောထားတယ်ဆိုတော့လီဗာပူးအတွက်လည်းနည်းနည်းလေး danger ဖြစ်နိုင်တယ်ဗျနောက်လီဗာပူးကအခုရောင်းမယ်လို့သတင်းထွက်ထားတဲ့ယာနန်ရှက်ခီရီကဒီနေ့ရာသီမှာနောက်တရာသီလီဗာပူးမှာဆက်နေအောင်မယ်လို့သူက agent ကတစင်ထုတ်ဖို့ပြောချထားတယ်သူ Austria ကိုရောက်တဲ့အချိန်မီဒီယာတခုကမေးတဲ့အခါမှာကျွန်တော်အနေနဲ့ club ထဲမှာဆက်နေအောင်မယ်နောက်တရာသီဆက်နေအောင်မယ်လို့ပြောထားတယ်ဗျနောက် Spurs ရဲ့နီးပြဂျိုစီမိုညိုကသူ right back တယောက်ကိုရှာနေတာအားလုံးသိပါတယ်အဲ့ right back ကဘူးလဲဆိုတော့ Manchester United ကရောင်းတော့မဲ့ Diego Dalot ပါသူကိုယ်တိုင်လွန်ခဲ့တဲ့2နှစ်ကပေါ်တိုအသင်းကနေ19တန်းထိပေးပြီးခေါ်ခဲ့တာပါဒါပေမဲ့ United အသင်းမှာဝန်ပစာကရောက်တဲ့အခါမှာနေရာမရဘူးဖြစ်တဲ့အခါမှာဒါလော့ကို United ကိုယ်တိုင်ကရောင်းမယ်ဆိုတော့ Jose Mourinho အနေနဲ့ Manchester United အသင်းကိုဆက်သွယ်ပြီးတော့သူ့အနေနဲ့ပြန်ခေါ်ဖို့လုပ်နေတယ်တကယ်လို့သူ့ကိုရမယ်ဆိုရင်တော့ Serge Aurier ကိုသူရောင်းထုတ်မှာပါဘာကြောင့်လဲဆိုတော့ 1-5 ကိုမနေ့ကဒီ Ipswich Town နဲ့ပွဲတုန်းကဆန္ဒပတ်ဖြစ်သူတုံးခဲ့တဲ့အတွက်ကြောင့်သူ့အနေနဲ့ပြောလို့မရဘူးဗျနောက် Spurs ရဲ့တိုက်စစ်မှုဟောင်းဖြစ်တဲ့ Darren Bent ပေါ့ရင်တော့အမှတ်မိလားအရန်ဂိုးသွင်းကောင်းတဲ့ Darren Bent ကအခု Mourinho အနေနဲ့ Callum Wilson ကိုအမြန်ဆုံးခေါ်ဘာကြောင့်လဲဆိုတော့အခုမှ Watson သင်း David Moyes က25တန်းထိပေးပြီးတော့ကမ်းလှမ်းထားတယ် David Moyes ကလည်းခေါ်ခြင်းနဲ့ Everton ကလည်းကမ်းလှမ်းမှုပြုတဲ့အခါမှာ Spurs အနေနဲ့အမြန်ဆုံးခေါ်ပါဆိုပြီးသူကတိုက်တွန်းထားတယ် Mourinho ကလည်းလိုချင်တယ်ကစားမကိုလည်း personally ရ contact လုပ်ထားတယ်ထက်ခက်တာက Spurs ကတန်း30ပဲပေးတဲ့အခါမှာအပြောင်းရွှေ့ကအဆင်မပြေဘူးဒါပေမဲ့ Jose Mourinho ကပြောထားတယ် Daniel Levy ကိုနွေရာသီပြောင်းရွှေ့မှာJohan နဲ့ YB ကရထားပေမဲ့သူကစားမအနည်းဆုံးနောက်ထပ်3ယောက်လိုချင်တယ်လို့ပြောထားတာ Callum Wilson လည်းတယောက်အပါဝင်ပါဆိုတော့သူ့အနေနဲ့တော်တော်ကိုခြေနေကောင်းမှုတဲ့သူကြိုးပမ်းနေတာပါ Leeds United ကလည်း Marcelo Bielsa ကလည်းအခုကစားမတွေကိုခေါ်ပေးဖို့အတွက်ကလပ်အသင်းကို push လုပ်နေတယ်သူတို့အနေနဲ့လည်းကစားမအနည်းဆုံး6ရက်လောက်ရအောင်ခေါ်ပေးပါဆိုပြီးတော့ Bielsa ကတောင်းဆိုထားတယ်ဒီထဲမှာ Rob Holding လည်းပါတယ် Van White တို့ကစားမတွေတော်တော်လေးပါတယ်ဗျဒါ Leeds ဘက်ကအခု defense ကိုသူအရင်ဆုံးပြင်မယ်ပြီးတော့မှအပြောင်းလဲဖြစ်အောင်ကျန်တာတွေပြောင်းမယ်ပေါ့နောက် Juventus ရဲ့ Andre Pirlo အနေနဲ့နောက်ထပ်ကစားမတချို့ကိုသူထုတ်အောင်မယ်လို့ပြောထားတယ်ဗျသူ့အနေနဲ့ကစားမတွေအများကြီးသူရှိတာကိုသူရှင်းထုတ်မယ်ဗျရှင်းထုတ်ဖို့အတွက်သူမရအောင်ကစားမအချို့ကိုထပ်ထုတ်ပြီးတော့ဂိုးသမားဆိုရင်လည်း2ယောက်ပဲထားမယ်ဗျဒီခံစင်မှုတွေမှာလည်းပိုရှန်နေတဲ့ကစားမဒီမယ်တို့ပါတော့အခုသူ့ရဲ့လူစင်းပါဗျ Ronaldo ကိုအထောင်ထားပြီးတော့မှသူကတူရကီကခေါ်ထားတဲ့ဒီမယ်ဆိုတဲ့ကစားမလေးကိုစံတာဘက်မှာ Bonucci ရဲ့ဒီမယ်ရဲ့ဒီလစ်ကိုသူတွဲသုံးချင်ပုံရတယ်ဗျနောက် right back အနေနဲ့ Cuadrado တို့ပါတော့သူမကြိုက်ဘူးဗျဆိုတော့အဲ့ကစားမတွေကိုလည်းသူရှင်းထုတ်ဖို့ပြင်ဆင်ထားတယ်ဒါ Inter Milan ဘက်ကတော့ကျွန်တော်ခုနပြောလို့ပေါ့ Antonio Conte ကိုသာထုတ်ခဲ့ရင် Max Allegri ကိုခေါ်ဖို့လုပ်နေတယ်ဆိုတော့သတင်းတွေကတောက်လျှောက်ကိုကြားနေရတယ်ဗျဒါလက်ရှိအနေထားပေါ့ AC Milan ကလည်းအခု Zlatan Ibrahimovic ကိုစာချုပ်သစ်ချုပ်ဆိုနိုင်ဖို့နီးစပ်နေပြီစာချုပ်သစ်ချုပ်ဆိုပြီးရင်တော့ Milan အနေနဲ့နောက်ထပ်ခေါ်ယူမှုအသစ်တွေကိုကျွန်တော်တို့တွေ့မြင်ရမှာဖြစ်ပါတယ်ဒါကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါဒါကျွန်တော်တို့ UK Match Day ကနေနေ့စဉ်စိတ်ဝင်စားစရာအားကစားသတင်းတွေကိုတင်ဆက်ပေးတာဖြစ်ပြီးတော့ကြည့်ရှုကြတဲ့ဘောလုံးချစ်ပြည်သက်တွေကိုအထူးပဲကျေးဇူးတင်ပါတယ်ခုလိုမျိုးအားပေးကြတဲ့ဘောလုံးချစ်ပြည်သက်တွေကိုလည်းကျေးဇူးတင်ကြောင်းပြောရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်တယ်နော်